M Story Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြပြမင်းမဲ့ဇာတ်လမ်းလေးကောင်းစရာနောက်ဆုံးခီးတယ်ဖြစ်မှန်ဇာတ်လမ်းလေးပေါ့ဖက်စကားမတ်တိုင်ညာတိတ်ဆိတ်မြင်တယ်ပြီးတော့ကြည့်လက်လမ်းပြီးတော့တယောက်တည်းရက်နေတယ်ပေါ့တကောင်ရန်ဒီပါဖြစ်ပြီးအလင်းတစ်ခုရဲတာထွက်လာပြီးအသက်ရှင်ရုန်းကန်နေရတဲ့ကဲ့သို့တခါတည်းရန်လင်းလက်တောက်ပါနေတော့လမ်းပြီးတိုင်းမှာထွက်ပေါ်လာတယ်မိယာပေါ့အေးစက်တော်လေးကိုလက်နှစ်ဖက်ဖြင့်တင်းတင်းကြပ်ကြပ်ဖတ်ထားကတိုင်ရောက်တော်ရက်နေတယ်ဤပြန်နောက်ကြတော့အိမ်ပြန်လမ်း၆ချင်ကိုတူမမုန်းတီးတော့လေယနေ့ညတော့တူမတော့ရွေးချက်ကြမရှိဘူးပေါ့နောက်ဆုံးဘက်စကားမိနစ်20နောက်ကြပြီးဖြစ်ပြီးတူမနောက်ကွယ်လမ်းနေမှောင်မှပြီးတော့ planet ဖြစ်နေတယ်တိတ်ဆိတ်မှုဒီငြိမ်းချမ်းမှုမရှိဘူးပေါ့တိတ်ဆိတ်လွန်ဒီခွေးများမြစ်ဆက်ပုံပေါ်များတစ်ပများလဲယခုချိန်မှာတိုက်လေတက်ခတ်မှုမရှိဘူးအဲ့လိုဖြစ်နေတယ်ညဒီလောင်ဝတက်ချူမောတကယ်တော့လေးလံပြီးတော့တိတ်ဆိတ်နေတယ်ပေါ့တူမဒီဖုန်းကိုစစ်စစ်တော့လဲချက်ပြမှုတစ်ခုမှမရှိဘူးဟုတ်ပါတယ်တူမဒီလမ်းအောက်ကိုပြန်ကြည့်လိုက်တယ်ဘာမှမရှိဘူး။အောက်မှာချင်းတာဆုံးရှိပြည့်နေနေတယ်ပေါ့။ထို့နောက်တူမနောက်တော့မင်းဖြော်တော့ခြေရများပဲ့တွေထက်နေတယ်။တူမမြင်လဲကြည့်လိုက်တော့လေတူတယောက်တည်းတဖြည်းချင်းရှောက်လာနေတာအလွန်နှိကွေးတယ်ပေါ့။တူဆွဲမြတ်ဒီအောင်းနှမ်းနေပြီဖုံထူဖုံနေနဲ့ပြေးနေတယ်။မိလျော်နေတော့နေရာမှာလာတကယ်လို့ထင်ရတယ်။ဒါပေမဲ့သူ့မျက်နှာဖြူထွန်းနေပြီအယောင်နေမင်းနေပြီမျက်လုံးနေမမှန်ပြီဘူးသူ့ချေနေငယ်ကွာမှရေးပြီးတူတူလေးပြောလိုက်တယ်ကစကားဆောင်နေတာလားညတူမရဲ့မတက်မတာရှင်းမှုဖုံးကွယ်ကိုခေါင်းရင်ပြလိုက်တယ်ဟုတ်တယ်နောက်ကျနေပြီယောက်ျားကခေါင်းမလုပ်ပဲလမ်းမကိုကြည့်လိုက်တယ်သူ့လည်းပဲကအလုံးမလုပ်တယ်လို့မျိုးကြီးပဲလာလိုက်မယ်လို့သူအတူတူလေးပြောတယ်အမြဲတမ်းလာတာပဲတယောက်ယောက်အတွက်ညအတင်းရလိုက်တယ်တယောက်ယောက်လာသူတရားမဖြေဘူးခဏလောက်တော့သူ့ကိုညင်ရင်လေးဖြစ်နေကြတယ်ဒါပေမဲ့သူ့ဘဝညင်ကလေးလူကတခုမှားနေလို့ခံစားလိုက်ရတယ်ပို့ပြီးတော့အေးလာတယ်သူမရဲ့တက်ရွှေရတယ်လေထဲမှာဖြူဖြောနေပေမဲ့သူ့တက်ရွှေရဘာမှမပြပြန်ဘူးပြီးတော့သူထပ်ပြောလိုက်တယ်အရင်တော့ဒီမှာမိသားစုတစုနေထိုင်ကြတယ်လို့သူကတိုးတိုးလေးပြောပြီးမျက်လုံးတွေကလမ်းမော်ကိုပဲစိုက်ကြည့်နေတော့မယ်ဒီလမ်းမှာတူတူတီတော့ကြတယ်ဘယ်တော့မှမလာတော့တဲ့ဗစကားကိုစောင့်နေကြတာမိဟာတတိမျိုးချလိုက်တယ်ဘာလို့လဲဘာကြောင့်လဲနောက်ဆုံးတော့တူမဘက်ကိုခေါင်းလက်လိုက်တယ်ပေါ့ငင်မောင်ကတူတူကိုမမြင်ဘူးသူရမ်းမြန်တော့နဲ့တူမမတော့မြန်နိုင်ခင်ပါပဲအဝေးကနေမိအောင်နေလင်းလက်သွားတယ်ဖက်စကာလူကနောက်ဆုတ်သွားပြီးတူမကိုကြည့်နေတော့မယ်တတိထားတင်တယ်လို့သူတူတူလေးပြောပြန်တယ်ခီးရတယောက်ပဲအတင်းရှင်ရဲ့ဒီမတ်တန်ကနေထွက်သွားတာဖက်စကာကအော်ဟေးပြီးခြေသွားပြီးတကားတွေပွန့်သွားတယ်ရင်မောင်ကတန်းညွတ်လိုက်တယ်မတက်မလားမတက်ဘူးလားမြင်လို့မိကလူကိုပြန်ကြည့်လိုက်တယ်သူထွက်သွားပြီထွက်သွားတာမဟုတ်ဘူးပုံနေတာလည်းမဟုတ်ဘူးထွက်သွားတာပဲသူမရဲ့အေးရည်နှုတ်ဆုပ်သွားတယ်သူမတွတ်ဆုပ်နေတဲ့ဘတ်စကားကိုတက်လိုက်တယ်ပေါ့စကားတွေပိတ်သွားပြီးသူမကိုအထက်မှာပိတ်မိနေစေတယ်ဘတ်စကားထွက်သွားတဲ့အခါသူမပြေရင်းဘောက်ကနေကြည့်လိုက်တယ်မိတ်တို့လမ်းပြီးတဲ့အောက်မှာသူမကိုပြန်မြင်လိုက်ရတယ်သူမထွက်သွားတဲ့နေရာကိုအတိအကျရက်နေပြီးသူမထွက်သွားတာကိုလည်းကြည့်နေတယ်မှမိုက်ထဲမှာတူပေးမှမမြင်ရတဲ့အရေးနှစ်ခုရှင်းနေတယ်အမျိုးသမီးတူနဲ့ကလေးငယ်တယောက်တုံးစလုံးမလို့ရှက်စိုက်ကြည့်နေကြတယ်ဖစကားမောင်းတို့ကရုတ်တရက်ပြောလိုက်တယ်မင်းတူတို့ကိုမြင်လိုက်တယ်မဟုတ်လားမိရကြောင်သွားတယ်ကားလဲရှင်ဟောလမ်းကိုပဲစိုက်ကြည့်နေမိတယ်သူတို့ကကျမတို့ကိုတတိပေးလို့အမြဲပြင်လာကြတယ်တကောင်ကြောင်ရင်ဘယ်သူမှအဲ့ဒီမှတ်တိုင်မှာမစောင့်တင်ဘူးမိရရဲ့အတန်တုံသွားတယ်ဘာလို့လဲဘာလို့ဖြစ်ရတာလဲ
ရင်မအောင်နောက်ဆုံးတော့မှန်နေကနေဒူမကိုကြည့်လိုက်တယ်ဘာလို့လဲဆိုတော့သူတို့ကလွန်ခဲ့တဲ့15နှစ်ကသူတို့ကိုတက်ခဲ့တဲ့ဖက်စကားကိုစောင့်နေတော့မယ်ပြင်ဘက်မှာလမ်းမှောင်ဝဲသွားခဲ့ပြီးညကပြန်တိတ်စစ်သွားတယ်နောက်ခီးတဲ့တယောက်ကိုစောင့်နေတယ်ပေါ့ဇလန်လေးကတော့ဒါပါပဲ